ကြီးနောက်မဟုတ်ကြောက်ပြီဆက်လေးတစ်ကောင်လားဒီပါဘူးအဲ့ဒါတော့အဲ့ဒါဆိုရင်သူတို့ခေါဘက်ကားတွေမှာကဲလိုက်ခေါဘက်ကဘယ်တော့မှမရှိတယ်အပေါ်မှာဘုန်းကြီးတွေကိုခေါဘက်ကားတွေကြည့်ပါဦးကျမတို့ဖရာကြီးအကုန်ပြိုသွားအဲ့နေရာလေးကုန်ပြိုကြည့်ပါဦးကြည့်ပါကြည့်ပါဦးဒါကြီးဆိုလမ်းလည်းကောအယိုဒီဟိုဘက်ကဒီဖရာကြီးအကုန်ပြိုဒီမဲ့ငါတို့ကိုဟိုရတယ်ကုန်ပြီးကုန်ပြီတိုင်းနေပြိုသွားပါပြီခင်ဗျာရေငလျင်ကြောင်းမလို့ပြိုသွားပါပြီခင်ဗျာဘေးအန်တဲ့ကြောင်းပြိုသွားပါပြီခင်ဗျာဘေးအန်တဲ့ကက်ကြီး3ပါးကြောင်းပြိုသွားပါပြီကက်ကြီး3ပါးပဲဖရားတွေလည်းခေါင်းတွေပြတ်ပေါ့ကက်ကြီး3ပါးကတမ်းရေငလျင်လောက်တာတော့တိုင်းနေငယ်လေးနှုတ်လိုက်တာပေါ့နော်ဒီဘက်ကလည်းပြန်လို့ဒီဘက်ကလည်းပြန်လို့ပြေးသွားတာ